မင်္ဂလာပါခင်ဗျာနောက်တစ်ခုကတော့ campaign ပဲဖြစ်ပါတယ်ဒီတော့ဗီဒီယိုလေးကိုကျွန်တော်နှိပ်လိုက်မယ်ဘယ်တန်းနဲ့ရှာကြည့်လိုက်မယ်ဒီမှာက campaign mask ဖြစ်ပါတယ်နော်ဒီတော့နှိပ်လိုက်ပါမယ်ဒီတော့ဒီမှာ campaign ကိုယူလိုက်တာနဲ့ကျွန်တော်တို့ကဘာလဲဆိုတော့ name နော်တော့ campaign မထည့်တာရှိမယ် zoom out zoom in move left move right move up move down ဆိုပြီးကျွန်တော်တို့ခုရှိပါမယ်ဒါ name ကိုဆိုရင်တော့သူကဘာမှမထည့်ဘူးဒါသူရကျွန်တော်တို့ဗီဒီယိုရိုက်ထားတဲ့အတိုင်းပဲဖြစ်ပါတယ်ဟုတ်ကဲ့ zoom out ကနေစပြီးကြည့်ရအောင်ပါ zoom out လေးကိုနှိပ်ကြည့်လိုက်မယ်ဒီလိုမျိုးဗီဒီယိုကလှုပ်ရှားနေမှာဖြစ်ပါတယ်နောက်တစ်ခု zoom in မှာmove left move right move up move down ဒီလိုပါနော်ကျွန်တော်တို့ကဒီထဲကကိုဗီဒီယိုထဲမှာထည့်ချင်တာလေးတွေကိုရွေးလို့ရတယ်မထည့်ဘဲနဲ့နန်းကိုထားမလားထားလို့ရတယ်နန်းဆိုရင်တော့ဗီဒီယိုလေးကငြိမ်ငြိမ်လေးပဲသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီတော့ကျွန်တော်တို့တစ်ခုလောက်ရွေးကြည့်လိုက်မယ်ကျွန်တော်ဒါ zoom in ကိုရွေးလိုက်မယ်ဒီလိုမျိုးဒါဗီဒီယိုကလှုပ်ရှားပြီးကြည့်လာမှာဖြစ်တယ်ဟုတ်ကဲ့အမှန်ကျုပ်လေးကိုနှိပ်လိုက်မယ်ဒီတော့ဗီဒီယိုကို play လုပ်ကြည့်ပါမယ်သူဇွန်းချက်ထားတဲ့အတိုင်းပဲဖြစ်နေမှာဖြစ်ပါတယ်နော်ကျွန်တော်တို့မကြိုက်ရင်ပြန်ဖြုတ်ပါမယ်ဒီတော့ဗီဒီယိုလေးကိုခဏပိတ်လိုက်မယ်ဗီဒီယိုပေါ်နှိပ်လိုက်မယ်canvas pattern လေးကိုနှိပ်မယ်ဇင်းရင်မထားဘူး name ပဲပြန်ထားမယ်ဆိုရင် name ကိုရွေးမယ်အမှန်ချက်ကိုနှိပ်မယ်ဗီဒီယိုကို play ပြန်လုပ်ကြည့်ပါမယ်ဒီလိုမျိုးဗီဒီယိုကိုအငြိမ်ရိုက်ထားတဲ့ဗီဒီယိုကိုကျွန်တော်တို့ကဒါzoom in zoom out လေးတွေလုပ်ချင်လို့ရှိရင် campaign ကနေဝင်ပြီးဆိုရင်လုပ်လို့ရပါတယ်ဗျဒါကတော့ campaign ကိုရှင်းပြခြင်းဖြစ်ပါတယ်ဒီတော့နောက်တစ်ခုဆက်သွားရအောင်ပါဗီဒီယိုလေးပေါ်နှိပ်လိုက်မယ်နောက်တစ်ခုကတော့ adjust ပါ adjust ကတော့ကျွန်တော်တို့ဒါဗီဒီယိုရဲ့ color တွေအလင်းအမှောင်တွေဝါးတာတွေကိုဒါချိန်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ရှင်းဆုံးနဲ့ကြည့်အောင်ပါ brightness ကဒါအခုကျွန်တော်တို့ဒါကင်မရာနဲ့ရိုက်ထားတဲ့အတိုင်းဆိုရင်သူက0ပါဒီတော့အနှုတ်ဘက်ကိုရွှေ့ကြည့်လိုက်မယ်အဲဆိုရင်ပို့ပြီးဆိုရင်မှောင်သွားပါပြီနော် brightness ရော့သွားတော့လျှံရော့သွားတော့မှောင်သွားပါပြီပိတ်လိုက်တယ်ကျွန်တော်တို့ကဒီမှာဒါဆိုရင်လင်းလာပြီဒါ0ကနေအထက်ကိုတင်လို့ရှိရင်တော့သူကဖွေးသွားမှာဖြစ်တယ်ကျွန်တော်တို့ဗီဒီယိုတွေရိုက်ထားတာမှောင်လို့ရှိရင်အလင်းကိုတင်ပေးရမှာဖြစ်ပြီးတော့ဗီဒီယိုတွေကအလင်းတွေများလို့ရှိရင်တော့ကျွန်တော်တို့ brightness ကိုလျှော့ချပေးရမှာဖြစ်ပါတယ်ခုကတော့ဒါပုံမှန်နေထားပဲထားလိုက်မယ်ဒီလိုမျိုးတင်လိုက်လို့ရှိရင်လင်းလာမှာဖြစ်ပါတယ်เนาะဒါက brightness ချိန်တာပါဟုတ်0တိုင်းပဲထားလိုက်မယ်နောက်တစ်ခုက contrast သူ့မှာလဲ level က0ပါအနှုတ်ဘက်ကိုထားလိုက်လို့ရှိရင်သူကဖြော့ကျသွားတာဖြစ်ပါတယ်နော်ကျွန်တော်တို့မြင်ရတဲ့ဗီဒီယိုကဖြော့ကျသွားတာဖြစ်တယ်ဒါအဘက်အကြီးဘက်ကိုဒါအပေါင်းဘက်ကိုတင်လိုက်လို့ရှိရင်နော်ကျွန်တော်တို့သူ့မြင်ရတဲ့ color ကစိုးတက်လာတာဖြစ်ပါတယ်ဒါကတော့ contrast ပါဟုတ်ပြီနော်ဒီလိုမျိုးဒါ color ကစိုးလာတာဖြစ်ပါတယ်ဟုတ်ပြီ0တိုင်းပဲပြန်ထားလိုက်မယ်
နောက်တစ်ခု saturation လည်းသူ့ရဲ့ level adjustment က adjust က0ကျွန်တော်တို့ဒီအနောက်ဘက်ကိုရောလိုက်တာရောလိုက်ရင်အခုလိုမျိုးမြင်ရမှာဖြစ်တယ်နော်တခါအပေါင်းဘက်ကိုရွှေ့ကြည့်လိုက်မယ်နော်တစ်သားရောက်နေပါလေဆိုပို့ပြီးဆိုရင်ဒါရဲတက်လာတာပါဒါက saturation မှာဒါပုံမှန်ဆိုရင်တော့ကျွန်တော်တို့ရဲ့ဗီဒီယိုနဲ့ရိုက်ထားတဲ့အတိုင်းက level 0မှာပဲရှိပါတယ်နောက်တစ်ခုက exposure ဒါ exposure မှာ level 0အနောက်ဘက်ကိုရွှေ့လိုက်လို့ရှိရင်ခုလိုမျိုးလင်းရောင်ကမှောင်ကျသွားမှာဖြစ်တယ်နော် brightness နဲ့ consistent နဲ့မတူပါဘူးနော် exposure ကိုအပေါင်းဘက်ကိုတင်လိုက်ရင်သူကလင်းလာမှာဖြစ်တယ်ဒါမီထိုးလိုက်တဲ့လင်းမျိုးပေါ့နော်ခုလိုမျိုးဒါ pattern တွေကဒါများစွာရှိပါတယ်ဒီလိုမျိုးဒါတစ်ခုချင်းနေစမ်းကြည့်ပါသူကဘာမှအများကြီးလောက်စားမလို့ဘူးဒီအပေါင်းဒါ short တာနဲ့တိုးတာနဲ့နှစ်ခုပဲเนาะဒီ tab တွေ dim တွေအကုန်လုံး highlight တွေ shadow တွေဒီလိုပဲအတူတူပါပဲเนาะဒါတော့ shadow မှာဆိုရင်တော့သူအနှုတ်တရားဒါအခုဒါကျွန်တော်တို့ဗီဒီယိုရိုက်ထားတာကအနှုတ်တရားဟုတ်ပြီဒါပေါ်မှာကျွန်တော်တို့ကတင်ပေးခြင်းเนาะဒီလိုမျိုးပါเนาะမကြိုက်ဘူးဒါကျွန်တော်ရိုက်ထားတဲ့အတိုင်းပဲထားမယ်ဆိုရင်เนาะဒါအနှုတ်တရားပါနောက်တစ်ခုကဗလာကတော့သူကဝါတာပါเนาะဒါမဝါဘူးဆိုရင်အနှုတ်တရားပါဟုတ်ပြီဒါဗီဒီယိုတွေကိုဝါကျင်လို့ရှိရင်เนาะကျွန်တော်တို့ကတင်ပြရမှာဖြစ်ပါတယ်အခုလိုမျိုးဝါအောင်မြင်ရမှာဖြစ်ပါတယ်เนาะကျွန်တော်တို့ဒါဗီဒီယိုဝါကျင်တဲ့အပိုင်းလေးတွေကိုကျွန်တော်တို့က split နဲ့ဖြတ်ပြီးဆိုရင်ဗီဒီယိုလေးတွေကိုဒီလိုမျိုးဝါပေးရမှာဖြစ်ပါတယ်အဲဆိုရင်မမြင်အောင်ဒီ 100% ဝါပလိုက်တာဖြစ်ပါတယ်ဒါကို play လုပ်ကြည့်လိုက်မယ်ဒီမျိုးဝါနေမှာပဲဖြစ်ပါတယ်ဗလာကိုအနှုတ်တရားထားလိုက်မယ်ဟုတ်ပါပြီနော်ဗလာဝါတာပါဒီလိုဒါတွေကလည်းအတူပါပဲ clarity မှာလည်းသူကကျွန်တော်တို့ရတာကင်မရာနဲ့ရိုက်ထားတဲ့ video original file က0ပါနောက်ဘက်ကိုရွှေ့လိုက်တာပါဒါကအပေါင်းဘက်ကိုရွှေ့လိုက်တဲ့အနေထားပါဒီလိုမျိုးဒါကိုယ့်ရဲ့ဗီဒီယိုအရေးအသွေးကာလာအဆူအပြူအလင်းအမောင်ကိုဒီ adjustment ရဲ့အောက်ကဒီ pattern နေနဲ့ဒါရွေးပြီးကိုယ်ချိန်ကြည့်ပြရမှာဖြစ်ပါတယ်ကိုရိုက်တဲ့အနေထားညရင်တော်လို့ရပါပြီเนาะဒါလေးတွေကဒါသိရအောင်လို့ပြောပြတာပါကိုယ့်ဘာသာတစ်ခုချင်းစီလိုက်ပြီးသုံးကြည့်ပေးပါเนาะဒါက adjustment pattern အကြောင်းကိုရှင်းပြပေးခြင်းဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ကအခန်းထဲမှာရိုက်ထားတာမို့လို့နည်းနည်းမှောင်နေလို့ယူဆရတယ် brightness ကိုကျွန်တော်အလင်းလေးနည်းနည်းတင်လိုက်မယ်ကျွန်တော်ဒါအလင်းတင်လိုက်မယ် contrast နည်းနည်းတင်လိုက်တယ် saturation exposure ဒါအရင်များသွားပြီအဲ့လောက်ကြီးမတင်ဘူး short ကြည့်မယ် short တော့မကြိုက်ဘူး exposure ကိုနည်းနည်းလေးပဲတင်လိုက်မယ်တင်ထားတယ်ဗျနော်ဒါဗီဒီယိုရဲ့အကြည့်အသွေးကာလအကြည့်အသွေးကိုကျွန်တော်တို့စိတ်ကြိုက်တင်လို့ရပါတယ်ဒီလိုမျိုးတင်ပြီးသွားပြီဆိုရင်တော့ဒါအမှန်ချစ်ကိုနှိပ်ပါဒါ play လုပ်ကြည့်ပါမယ်ဒါကတော့ဒါကျွန်တော်တို့ရိုက်ထားတဲ့ဗီဒီယိုကိုကျွန်တော်တို့ကဒါအလင်းအမောင်ပြန်ချိန်ပေးတာဖြစ်ပါတယ် adjustment ကတော့